Alo bè, mình là bà. Thì này, California, Pi Nema, Sif Nema, USA, Gap, Bubong, Chiem Ba Re, Nema Neng Ngang, Phe Dre, Pi Đong Du Ni, Akana Ma, Pi Đong Du Rút Đồ, Gu Giá, Biu Công, Di Âu Tha Ni Né, Sa Gá Biu Nguyên Gia Đệt, Lẹ Thu Bè, Quang Nhạc Bù Bà Đế. Cho nó đi nè, xuyên Sif Nema, USA, Chiem Ba, Biu Lô Khe Đế, Nema Neng Ngang, Phe Dre, Pi Đong Du Ni, Akana Ma, Đà Phi, Đu Đi A Chiem Phi, Bà Vân Đà Phi Bà Đế. စစ်မြန်မာ USA အနေနဲ့ဒီလိုနှစ်စဉ်ကျင်းပနိုင်တာကိုဂုဏ်ယူဝမ်းမြောက်ကြောင်းလည်းအလေးထားပြောကြားလိုပါတယ်။ဒီကနေ့အခမ်းအနားကျင်းပရေးရည်ရွယ်ချက်ဖြစ်တဲ့ရည်ရွယ်ချက်3ချက်ဟာအလွန်ပဲအရေးကြီးပါတယ်။ယခင်နှစ်ကလည်းပဲဒီရည်ရွယ်ချက်3ခုအတိုင်းပဲလို့ကျွန်တော်တို့မှတ်မိပါတယ်။ကျွန်တော်တို့ပြည်တော်စုဘွားတိုင်းရင်းသားများအနေနဲ့နောက်အနာဂတ်ကာလမှာဘယ်လိုဖက်တွေပြည်တော်စုစီကိုမျှော်ကြည့်တယ်လဲဘယ်လိုမျှော်မှန်းလမ်းလျှောက်ကြမလဲဆိုတာကိုဆွေးနွေးကြဖို့ကအလွန်ပဲအရေးကြီးပါတယ်အဲ့ဒီလိုဆွေးနွေးမှုမျိုးဟာတစ်ချိန်တည်းတစ်ခါတည်းနဲ့ပြီးဆုံးသွားမှာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ဇက်တိုက်ဆွေးနွေးတိုင်ပင်ကြရဖို့လိုပါတယ်ညှိနှိုင်းကြရဖို့လည်းအများကြီးလိုမှာဖြစ်ပါတယ်ဒါဒီမှာကအလှော်ပေါင်းစုံဂန္ဓာပေါင်းစုံဒေတာပေါင်းစုံကပါဝင်ကြဖို့လိုပါတယ်။ဒီချက်ဟာဒီကနေ့ပွဲရဲ့အဓိကရည်ရွယ်ချက်ထဲမှာပါဝင်ပြီးဖြစ်တဲ့အတွက်ကြောင့်ရရှိလာမယ့်အကျိုးရလဒ်တွေမကြခင်ကာလတွေမှာမြင်တွေ့ရလိမ့်မယ်လို့လည်းယုံကြည်ညွှန်လင်းပါတယ်။ဒီကနေ့ဟာအားလုံးသိကြတဲ့အတိုင်းမြန်မာနိုင်ငံရဲ့တမိုင်းကျောင်းတစ်လျှောက်မှာအရေးပါတဲ့နေ့တနေ့ဖြစ်ပါတယ်။တမိုင်းကျောင်းမှာသာမကအနာဂတ်မှာပါအဓိပ္ပာယ်ပြီးွားတဲ့နေ့တနေ့ဖြစ်ဖို့လေအရေးကြီးပါကျွန်တော်တို့2022ခုနှစ်အကြမ်းဖက်စစ်အုပ်စုကအာဏာလုယူမှုဖြစ်ပွားပြီးတဲ့နောက်မှာကျွန်တော်တို့ပြည်သူများအနေနဲ့ဆင်းရဲဒုက္ခများစွာရောက်နေကြတာအားလုံးအသိဖြစ်ပါတယ်ဒီလိုဆိုးရွားတဲ့အကြမ်းဖက်မှုတွေကိုကြံ့ကြံ့ခံတွန်းလှန်နေကြတဲ့ပြည်သူများဟာစစ်အုပ်စုနဲ့စစ်အာဏာရှင်ကိုတွန်းလှန်နေဖို့တခုတည်းရည်ရွယ်တွန်းလှန်နေကြတာမဟုတ်ပါဘူးလွတ်လပ်ပြီးတရားမျှတမှုရှိတဲ့ဖက်ဒရယ်ပြည်ထောင်စုကိုရည်မှန်းတက်လှမ်းနေကြတာလေဖြစ်ပါတယ်အဲဒီလိုပဲကျွန်တော်တို့ပြည်သူတွေရဲ့ရွေးကောက်ခံကိုယ်စားလှယ်များအနေနဲ့ကိုယ်စားလှယ်များကတာဝန်ပေးဖွဲ့စည်းထားတဲ့ CRPH ဆိုရဲပြည်တော်စုလွတ်တော်ကိုစားပြုကော်မတီအနေနဲ့ပြည်သူနဲ့အတူတသားတဲ့အတူတကွရပ်တည်ပြီးစစ်အာဏာရှင်ကြဆုံးရေးနဲ့တကွစစ်အာဏာရှင်စနစ်အပါအဝင်ဘယ်လိုအာဏာရှင်စနစ်မျိုးမှနောက်ထပ်တပံခေါင်းထောင်မလာနိုင်မဲ့ဖက်ဒရယ်ဒီမိုကရေစီပြည်တော်စုပေါ်ပေါက်ရေးအတွက်အစွမ်းကိုကြိုးပမ်းဆောင်ရွက်နေတာဖြစ်ပါတယ်ဒီနေ့မှာမနစ်ကကျွန်တော်ပြောခဲ့တဲ့ဇာတ်ကားကိုထပ်လောင်းပြောလိုပါတယ်ကျွန်တော်တို့ကြီးရွယ်ပေါ်ဆောင်နေတဲ့ဖက်ဒရယ်နိုင်ငံဟာအနှစ်သာရအားဖြင့်နှစ်ခုပဲရှိပါကျွန်တော်တို့ရဲ့ပြည်တော်စုဘွားတိုင်းရင်းသားညီနောင်တွေနဲ့အတူတူတန်းတူညီမျှအခွင့်အရေးနဲ့ကိုယ်ပိုင်ပြတ်ထန်းခွင့်ရှိတဲ့နိုင်ငံဖြစ်ရေးဥတည်သွားနေကြတာဖြစ်ပါတယ် CRPH အနေနဲ့2022ခုနှစ်စတင်ဖွဲ့စည်းခဲ့တဲ့အချိန်ကစပြီးတော့ဒီဥတည်ချက်တွေကိုပြည့်မီဖို့ရအတွက်ပူပေါင်းဆောင်ရွက်မှုတွေလိုအပ်တဲ့နေရာတွေမှာဥဆောင်ဥရွက်လှုပ်ဆောင်နေမှုတွေအားလုံးတတိပြုမိကြလိမ့်မယ်လို့ယုံကြည်ပါလေအခုຫນွေဥတော်လှန်ရေးအဆုံးသတ်မှာလွန်ခဲ့တဲ့86နှစ်ကချုပ်ဆိုခဲ့တဲ့ပင်လုံစာချုပ်ပေါ်အခြေတည်ပြီးတော့မျက်မှောက်ကာလနဲ့ပုံမကိုက်ညီပြီးအနှစ်သာရပြည့်ဝတဲ့ Federal Democracy နိုင်ငံတစ်ကိုလက်တွေ့ဖော်ဆောင်သွားနိုင်မယ်ဆိုတာကိုလည်းအကျွမ်းမဲ့ကြောင့်ကြည့်ပါလေနိုင်ငံတကာအတိုင်းဝိုင်းများအနေနဲ့ CRPH NUG NUCC နဲ့တိုင်းရင်းသားညီနောင်များပြည်သူများရဲ့စိတ်တခွန်အားဇွဲနဲ့ယုံကြည်ချက်တွေကိုအတိအမှန်ပြုလာပြီးဖြစ်တာကိုအားလုံးအမြင်ပဲဖြစ်ပါလေဒီလိုအတိအမှန်ပြုမှုဟာကျွန်တော်တို့ရဲ့ပြည်သူများဟာအလွှာဆုံးမျိုးဆက်ဆုံးဂန္ဓဆုံးကနေထုတ်ဖော်ခဲ့ကြတဲ့မဆုတ်မနစ်တဲ့ဇွဲတက်တိနဲ့
မယိုင်နဲ့တဲ့ယုံကြည်ချက်တွေရဲ့အတီးအပွင့်ဖြစ်တယ်ဆိုတာဘယ်လိုမှငြင်းလို့မရတဲ့တက်တည်တွေပဲဖြစ်ပါတယ်။နိုင်ငံတကာအတိုင်းအဝိုင်းများအပြင်နိုင်ငံတကာမှာရောက်ရှိနေတဲ့ကျွန်တော်တို့ရဲ့မြန်မာနိုင်ငံသားတိုင်းရင်းသားညီနောင်ပေါ်အားလုံးဟာလည်းပဲမိခင်နိုင်ငံကကင်းကွာနေခဲ့သည့်တိုင်အောင်ရောက်ရနိုင်ငံအသီးသီးကနေပြီးတော့ပြည်တွင်းမှာရှိတဲ့ကျွန်တော်တို့ရဲ့နိုင်ငံသားတွေနဲ့ထပ်တူထပ်မြန်ခံစားပြီးတညီတညွတ်ထဲသောခံယူချက်များနဲ့ကြိုးစားဆောင်ရွက်နေတာဟာလည်းပဲအင်မတန်မှအားတက်စရာဖြစ်ပါတယ်။အလွန်လဲကျေးဇူးကြီးမားတယ်လို့ကျွန်တော်ထပ်လောင်းပြောချင်လို့ပါအချို့အားဖြင့်ဆိုရမယ်ဆိုရင်တော့အကြံဖက်ဆွေးအုပ်စုအနေနဲ့ဘယ်လိုပဲပုံစံတွေပြောင်းပြောင်းဘယ်လိုပဲမျက်လှည့်တွေပြပြနိုင်ငံတကာနဲ့ပြည်သူလူထုကိုရွေးကောက်ပွဲကျင်းပပြီးအတုအယောင်တွေနဲ့လှည့်စားမှုကိုလည်းပဲဘယ်လိုပဲလုပ်လို့ဘယ်သူမှသူတို့ကိုယုံကြည်လက်ခံလာနိုင်မှာမဟုတ်တလို့ဘယ်သောအခါမှလည်းပဲပြည်သူမျှော်လင့်တဲ့ဖယ်ဒရယ်နိုင်ငံကိုပေါ်ဆောင်နိုင်မှာမဟုတ်ဘူးဆိုတာထပ်လောင်းပြောကြလို့ပါလေသူတို့ရဲ့ရည်ရွယ်ချက်ကအခုအချိန်အထိ2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကိုပြန်တွင်းပြီးတော့စစ်အာဏာရှင်စနစ်ရာသက်ပိုင်ခိုင်မာရေးကိုဥတည်နေတယ်ဆိုတာလည်းအားလုံးအသိပဲဖြစ်ပါလေထို့အတူပဲကျွန်တော်တို့အနေနဲ့လည်းစစ်အာဏာရှင်ကြာရှုံးရေးနဲ့ဖယ်ဒရယ်ပြည်ထောင်စုပေါ်ထွန်းလာရေးတို့အတွက်တန်တန်းကြီးတချီတည်းရုံးဆိုတဲ့အတိုင်းအင်တိုက်အားတိုက်ကြိုးစားလှုပ်ဆောင်သွားကြဖို့တိုက်တွန်းရင်ကျွန်တော်ကိုယ်တိုင်လည်းပြင်ပအားပြည့်လှုပ်ဆောင်သွားမယ်ဆိုတာကိုဂရုပေးရင်ဤကိုချုပ်အပ်ပါတယ်အရေးတော်ကိုမဟုတ်ချအောင်ရမယ်